ြေးဝလုံယုံတော့လောက်ခိုင်းတယ်တန်းတာမပြပဲနဲ့ကျွန်တော်က၄ခွားနဲ့ပြက်ကမှာဟုတ်အဲ့လိုပြက်ကမှာကျွန်တော်မေးချင်တာမေးပါလေ၄ခွားနဲ့ပြက်ကတော့တိုင်းစီရေးဆူအောင်ဖွဲနဲ့ဒီလုံယုံရင်ဆိုင်တဲ့ပုံပုံတွေကဒီတနတ်ထုတ်မပြပဲနဲ့ကျွန်တော်တို့ကဒီတန်ချောင်းတီးပြတောင်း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 တီးရမယ်ခဲမဟုတ်တော့ဗျာဟုတ်ပါတယ်တော့ကျွန်တော်တို့ဒီနေ့မနေ့ပိုင်းလေးရတော့ကျွန်တော်တို့ရဲ့ထုံးစံတိုင်းပဲဗီဒီယိုဖိုင်လေးမလာခင်တရင်ကောင်းလေးတွေကိုအရင်စပြီးတော့ပြောအောင်မယ်ဆိုရင်တော့မနေ့ရတော့စစ်ခွေးအကောင်အရေတော့ကတော့တော်တော်လေးကိုနည်းသွားတယ်ဗောနော17ရောက်ပဲတိတ်ဆုံးမှုရှိတယ်ဆိုပြီးတော့ခေတ်သက်ကဖော်ပြထားတယ်ဆိုတော့ဒါပဲနဲ့လေဒီကောင်လေးတော်လေးတွေရရှုပ်လေးတွေခြုံလေးတွေဒါမှမဟုတ်ကျွန်တော်တို့မဟာလာစစ်ခွေးတွေမုံငါပွဲတွေရောနည်းတာမဟုတ်ဘူးဆိုတော့အဲ့တော့အဓိကကျွန်တော်တို့ဒီနေ့နောက်မှာတရင်ကောင်းလေးကလည်းနည်းတော့နည်းပါလေမုံရွာမှာကန်တာမှာမနေ့ကလမ်းလျှောက်ပွဲပြုလုပ်နေတယ်စစ်ကောင်စီခန့်နဲ့ဝင်ကြီးချုပ်အပါအဝင်နန်းစီတွေဝင်နေတဲ့အားလုံးကိုဖျက်သေးရဲ့အကူအညီနဲ့မိုင်းခွဲလိုက်တာကိုအဓိကခွဲချင်တော့ဒါကျွန်တော်ဝင်းကြီးချုပ်ကိုခွဲချင်တာဝင်းကြီးချုပ်ကသူ့ဘေးနားမှာဂျမားတွေခံရတဲ့အတွက်ကိုဝင်းကြီးချုပ်ကိုမထိပဲနဲ့နန်းစီတွေဝင်တဲ့ချုပ်ထိခိုက်တယ်ရန်ရှားသွားတယ်ဆိုတော့ကအခုနောက်ပိုင်းဆိုသူတို့မနေ့စောစီလမ်းလျှောက်ပွဲတွေလုပ်နေတယ်ဆိုကျွန်တော်တို့ကမနေ့ကအဲ့ကိစ္စကိုသတိရလိုက်သေးတယ်ဟာလို့အတော်ပဲလို့ဒီကောင်လေးလမ်းလျှောက်ပွဲတွေလုပ်တာဆိုတော့ကိုရီဘက်ကမရှင်စမယ်ဆိုတော့အကောင်ကြီးကြီးတွေမောင်အဘဖြစ်ဖို့များတယ်ဆိုတော့ဒရုန်းစားတွေကလဲတယ်လမ်းလျှောက်ထွက်တာတော့မှပဲဘလောက်ထိအောင်ကြောက်ချီပန်းလဲဆိုရင်ဘေးပတ်ပတ်လဲမှာကျောဝဲကြီးထဲလဲမှာဂျမားတွေထည့်ပြီးတော့သူတို့အသက်မသေးရတော့မှထွက်ပြီးတော့လမ်းလျှောက်ပြတယ်ဆိုတော့အဲ့တော့ဒီနေ့ကတရင်ကောင်းလေးရတော့မုံရွာတရင်ကောင်းလေးပေါ့နော်အဲ့တော့တော့ကျွန်တော်ကအဓိကဒီနေ့ကဒါကိုပြောချင်တာမဟုတ်ဘဲနဲ့မနေ့ကမန်တုံကိစ္စပေါ့နော်မနေ့ကမနေ့ကောင်ညာပိုင်းအောင်ကျွန်တော်မန်တုံကိစ္စကိုဇက်တိုက်ကျွန်တော်တင်ပေးတယ်ဘာလို့ဆိုတော့မန်တုံကမနေ့ကခါလေးရ130မှာကျွန်တော်ဖိနှံမှာလည်းဓာတ်ပုံနေချပေးတာလေခါလေးရ130မှာမနေ့ကစစ်ခွေးတွေတော်များမုံအဘဖြစ်တယ်လက်နဲ့တွေအမြောင်များရရှိတယ်ပြီးတော့စစ်ခွေးတွေကားတွေတော်များကြံခဲ့တယ်ဆိုတော့ဒီခါလေးရ30မကြမီတရက်လိုပါဟိုဘက်ရက်ွက်ကဘောမဒါရိုက်တာကြုံဆိုးရဲချက်ကဘလောက်ပြင်းလဲမပြင်းလဲဆိုကျွန်တော်နောက်မှဒီကိစ္စကိုဝေရှင်လုပ်သွားဖို့ရှိပါတယ်အဲ့တော့သူကဘာပြောထားလဲဆိုတော့အားလေကျွန်တော်တို့မန်တုံမှာရှိတဲ့ခါလေးရ130ရဲဘော်ရဲဘက်တွေစိတ်တက်ကကျွန်တော်လေးလဲလေးစားတဲ့ကုံလဲကုံပြူတယ်တဲ့ငါမသိငါစကမ်းမကြတရားလို့အသက်ကိုသာပေးပြီးမစကမ်းတော့ဘယ်တော့မှမကြဆုံးစရာအောင်ဆိုပတ်ပတ်လဲမှာကျွန်တော်တို့မိုင်းလေးပါထောင်ထားတာဟိုကောင်လေးဆိုရင်လည်းလန်လန်ပြီးတော့အကုန်လုံးအကြဆုံးရင်လည်းပြန်ပြီးတော့ဆုတ်ခွာသွားတာဆိုတော့သူပြောပြီးတိတ်မကြပါဘူးနောက်နေ့ကျတော့ဒီမန်တုံကနေအပားတာနေခိုးပြပြီးပြရဆိုနောက်မှကြုံဆိုးဘလို့တွေဘယံမလာပြောရဆိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်တရားသင်ဖို့ဆက်ပြီးတင်ပြပေးချင်ပါတယ်ဒါကမန်တုံမြို့နယ်ရဲ့တိုက်ပွဲအခြေအနေပါအင်းနော်လာပြီလာပြီကျော်ဆိုးရဲ့ရိုင်းချမန်တုံမြို့နယ်ရဲ့တိုက်ပွဲအခြေအနေကဒီဇင်ဘာလ19ရက်နေ့ကနေစပြီး19ရက်နေ့မနက်8နာရီနောက်ပိုင်းပေါ့ဗျာ8နာရီနောက်ပိုင်းကနေစပြီးတော့ရှမ်းမြောက်ဒေသမန်တုံမြို့မှာတိုက်ပွဲတွေပြင်းထန်နေပါတယ်အဲ့တော့မန်တုံမြို့မှာကတရှိရတက်ကခလာရ130ဖြစ်ပါတယ်အဲ့တော့ခလာရ130အခြေဆိုင်တယ်အခြေဆိုင်တဲ့နေရာကိုဒီ TNL ပူပေါင်း PDF ဖွဲ့တွေက MMD လည်းပါတော့ဗျာသူမြောက်ပိုင်းဖွဲ့တွေနဲ့ PDF ပူပေါင်းဖွဲ့တွေကဒီခလာရ130ကိုသူတို့ကအတောင်ဆောင်သူတို့တစ်ဖက်ကလည်းသူတို့လက်နက်ကြီးနဲ့ပစ်တယ်ပြည့်တော့မြေပြင်ရဲ့ဆိုစစ်ကြောင်းတွေအင်အားလုံးနဲ့ထိုးတယ်ပထမသူတို့ဒီစစ်ကြောင်းထိုးတာကဒီတောင်ကုန်းတွေဘွားနဲ့သူကထိုးတယ်တောင်ကုန်းမှုတွေဘွားထိုးတဲ့ခါကျတော့အဲ့ကကြီးတဲ့ဒီလုံချိုးတက်ဖို့ဝင်နေတာကသူကဒီမိုင်းနေနဲ့ကာထားတယ်ပေါ့လေမိုင်းနေကာတဲ့ခါမှာသူတို့ဝင်လာတယ်မိုင်းပေါ်ပြီးလန်ကြတယ်အစစ်စစ်လန်ကြတယ်လန်ကြတဲ့ခါမှာသူတော်တော်လေးကိုသူဒါထိခိုက်သေးဆုံးမှုတွေပြင်းထန်တိုင်ရရရှိမှုတွေရှိနိုင်တယ်လို့ဒေသခံတွေအတည်ပြုပါတယ်ဒါနောက်တဲ့ခါထပ်ပြီးတော့သူကထပ်ပြီးစစ်ကြောင်းပြန်ထိုးတယ်သူတို့တော့ဒီစစ်ကြောင်းထိုးတာကဗျူဟာပြန်ပြောင်းသွားတယ်အော်တမ်ဘရရဲ့ဒီမန်တုံရဲ့မန်တုံမော့လေမန်တုံခလာရ130 130ရဲ့ဒီဗျူဟာရှိတယ်အော်ဗျူဟာတိုက်ဖို့ဆိုရင်သူကခုနကသူတို့ဒီမိုင်းသူတို့ဒီဖြတ်ပြီးတော့အလုံးကြီးနဲ့ဝင်တဲ့အခါမှာမိုင်းကွဲတဲ့နေရာနဲ့သူမဝင်တော့ဘူးဝင်တော့ဘယ်နဲ့တော့ရှိုးရှိတယ်အဲ့ရှိုးတဲ့ကဆိုဖြတ်စင်တယ်ရှိုးတဲ့ကလည်းဖြတ်စင်ပြီးတော့ဖြတ်စင်တဲ့အခါမှာလည်းအဲ့မှာကျွန်တော်မိုင်းကွင်းနေရှိတာမိုင်းကွင်းနေသူထတ်ကြည့်တယ်ထတ်ကြည့်ပြီးတော့နောက်ကိုဆုတ်လိုက်ရနေတာရှိတယ်ကြည့်ကြည့်တော့နော်အဲ့လိုလိုလာပြီးတဲ့အခါမှာသူကထတ်ပြီးတော့ကျွန်တော်ဒီခလာ130ကိုမနေ့ကမနေ့ပိုင်းက drone နဲ့ဘုံကျဲတယ် drone နဲ့သူက2ချိန်ဘုံကျဲတယ်2ချိန်ဘုံကျဲတဲ့ခါမှာအဲ့တော့အဲ့မှာဒီတက်မော်တာတယောက်ထိခိုက်ကြဆုံးမှုရှိရလို့ကျွန်တော်တို့ဒီ data ရေးဆက်တဲ့နေရာလေးတို့သတင်းအတည်ပြုလို့ရတယ်ပေါ့ဗျတယောက်ထိခိုက်တဲ့ကြာသွားတယ်တက်မော်တာတယောက်ကြာသွားတယ်ပေါ့ကျွန်တော်တို့ဘာမှထိခိုက်မှုမရှိပါဘူးအဲ့တော့ဒါကတော့မန်တုံရဲ့အခြေအနေပါပဲအဲ့မှာကျွန်တော်မန်တုံတိုက်ပွဲနဲ့ပတ်သက်ပြီးတော့ဒီ TNL ဘက်ကဒီထုတ်ပြန်မှုရှိပါတယ် TNL ရဲ့ထုတ်ပြန်ချက်မှာဆိုရင်မန်တုံမြို့နယ်လွယ်ကန်ရွာနဲ့နတ်ဆန်မြို့လမ်းခွဲဘက်မှာတက်မော်တာနဲ့သူတို့လက်နက်ကြီးတွေအချက်ပေါင်း80လောက်ပြည့်တယ်တဲ့ပြီးရင်ကျွန်တော် Jet Fighter နဲ့5ချင်းကျဲတယ်တဲ့ပြီးရင်ကျွန်တော် MI-35 နဲ့8ချင်းကဘုံကျဲတယ်တဲ့ပြီးရင်ကျွန်တော် Y-20 နဲ့34ချင်းဘုံကျဲတယ်လို့သူကထုတ်ပြန်တာတွေ့ရတယ်ဒါတော့ကျွန်တော်သူတွေထုတ်ပြန်ကြပါတယ်အဲ့မှာကျွန်တော်တို့ဒီမန်တုံမျိုးရဲ့ဒီတက်မော်တာတွေပေါ့ဒါကျွန်တော်တို့မန်တုံမျိုးတက်မော်တာတွေလာပြီကျွန်တော်တို့ရဲ့အချက်တွေလာပြီနိုင်ငံတော်အတွက်အတပ်ပြို့အစင်းသိမယ်တပ်ပြို့အစင်းသိနိုင်ငံတော်အတွက်အကြမ်းဖက်နဲ့ရင်ဆိုင်တိုက်တဲ့ပုံနေရာကိုယ်ပဲပြီးပြရတာမန်တုံမှာရှိတဲ့ဒီတက်မော်တာတွေရဲ့စိတ်ဓာတ်ကျွန်တော်လေးစားပါတယ်ဂုံပြူပါတယ်ကျွန်တော်တို့ဘယ်တော့မှစကမ်းမဆုပ်ဘူးဘယ်ရတော့စကမ်းတဲလိုက်ကျွန်တော်ဘယ်တော့မှစကမ်းမဆုပ်ကျွန်တော်တို့တွေးတွေချွေးတွေကုန်ခန်းတဲ့ဒီတ
ိုင်းပြည်တို့အတက်ပေးမယ်ဆိုတော့ဒါတို့ကြွေးကြော်ထားတာရှိပါတယ်အဲကောင်လေးစေးထိုးတာအကြီးထိုးတာနော်တဲ့မန္တုံမှာရှိတဲ့ခလာ130မှာရှိတဲ့တက်မော်တာကျွန်တော်ဂုံယူပါတယ်ဂုံယူပါတယ်ဒါတော့ကျွန်တော်မန္တုံမြို့မှာရှိတဲ့ဒီခလာ130တက်မော်တာရဲ့စိတ်ဓာတ်ကိုကျွန်တော်တို့ချီကျူးပါတယ်ဂုံယူပါတယ်တိုင်းပြည်အတွက်တို့ရဲ့အသွေးအသားတွေပေးဆပ်ဖို့အစဉ်သင့်မယ်လို့တို့ကကြွေးကြော်ထားတာရှိပါတယ်နော်အဲ့တော့ကျော်စိုးဝေမင်းတို့အဲ့ကြောင့်မပြောရဲဒါမှလည်းကြုံမျိုးဝင်းဘက်ကတော့ဟမလားမန်တိုကိစ္စကိုဒီကောင်ဒီကောင်နဲ့တနေ့ကချုံးထွက်ပြီးတော့သူကအားလုံးကြားတဲ့အတိုင်းပဲဆိုတော့အန်ဒီဘိုင်ကချိတ်ပြီးလက်တီးလက်မောင်တန်းပြီးတော့နော်မန်တိုမှာရှိတဲ့ကျွန်တော်တို့ရဲဘော်ရဲဘက်တွေလုံးဝငါမသိငါစခန်းမကြစီရဆိုပြီးတော့ကျွန်တော်တို့ကအသက်ကိုပဲပေးရင်ပေးတော့မယ်စခန်းတော့မကြစီရဘူးလေမနေ့ကတော့အဘသားတွေပြေးလိုက်တာမဖင်ကိုတန်းနေရပဲဆိုတော့လက်နဲ့တွေရောကားတွေရောကျွန်တော်ဘေးနားမှာလည်းပုံနေချပြီးတော့ဆိုခါလေးရ130ရမနေ့ကမနေ့ပိုင်းနေ့ကနေကျွန်တော်တို့တိန့်စီရမိတယ်ဆိုတော့ကကျောဆိုးဝေရိုက်ချက်တွေပေါ့နော်ဒီကောင်တွေကအဲ့လိုမျိုးလေလိုင်းပေါ်ကနေပြီးတော့နေပြီးတော့အခန်းထဲကနေလိုင်းပေါ်ကတက်ပြီးတော့အာချောင်တော့အဘသားတွေကလည်းတွင်းနေထင်ရောက်တော့လဲမနေ့ကမုံအောင်ပွဲတွေများသွားဆိုမနေ့ကဘယ်လောက်လဲ38ကောင်လောက်ဆိုမုံအောင်ပွဲများသွားဆိုဒါမှလည်းကျွန်တော်တို့ PDN ညီကိုလေးပြောပြချက်အရာဒီ show ထဲမှာစစ်ခွေးအလောင်းလေးဆိုနဲတာမုံအပုံနံအောင်ထွက်နေပြီဆိုတော့ကဲတော့မနေ့ကဒါရိုက်တာကျောဆိုးဝေရိုက်ချက်တွေပြင်းလုံးသွားကြည့်လို့မန်တိုကတော့စောစီစိုးအောင်ဖြစ်သွားဆိုနောက်မှကြံသေးတယ်10မိနစ်ခွဲစားလောက်ရှိသေးတယ်အဘတို့ကလည်းလည်းဆောက်ဆုပ်တွေထုတ်ပြီးတော့ကျွန်တော်တို့က၄ခွနဲ့ပြစ်ကမာလာဆိုတဲ့ဘုံမတွေငိုကြွေးရတဲ့ဟာလေးကြံသေးခဏလေးနော်ကျောဆိုးဆက်ငိုထားတာအဲ့တော့အဲ့လိုမျိုးဘောမကြီးကနော်လောင်မီးဆိုရင်နော်ဒီမကောင်းရှုမကောင်းလေကျန်တဲ့6ယောက်ကဲဆောင်တဲ့ခါမှာ3ယောက်တည်သွားတယ်ပေါ့ဗျာကျန်9ယောက်ကတော့လွတ်သွားတယ်ပေါ့အဲ့တော့ကျွန်တော်တို့ကဒီနေရာမှာကျွန်တော်ပြောချင်တာကကြီးဝလုံယုံရင်တော့လောက်ခိုင်းတယ်တဏ္ဍမပေးဖက်နဲ့ကျွန်တော်က၄ခွားနဲ့ပြက်ကမှာဟုတ်အဲ့လိုပြက်ကမှာကျွန်တော်မေးချင်တာမင်းပါပြောလို့၄ခွားဆိုတာတိုင်းစီရရေစူအောင်ဖွဲနေဒီလုံယုံရင်ဆိုင်တဲ့ပုံကိုတွေကဒီတဏ္ဍထုတ်မပေးမနဲ့ကျွန်တော်တို့ကဒီတန်ချောင်းတီးပြတောင်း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 တီးရမယ်ခဲမဟုတ်တော့ဗျာဟိုမှာလည်းတော့ကိုကတဏ္ဍနဲ့ပြန်ပြရမယ်နေသားဗျာအဲ့လောက်သွားပြီးတော့ကျွန်တော်တို့ကလာတောင်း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 တီးပြီးဒုတ်သားနဲ့လိုက်ဆိုရရောကျွန်တော်အဲ့ဒါရောခက်လည်းမပြီးတော့ခက်လည်းမရှိတော့ဘူးအဲ့ဒီခက်ကကြံခဲ့ပြီဟုတ်မှာ old school မှာကြံခဲ့ပြီအခုက new school ရောဒီပိုင်းလောက်ကိုကျွန်တော်ဒီလိုပဲပြောချင်ပါတယ်အဲ့တော့ကျွန်တော်တချို့တော့အတွေးခေါ်တွေကကျွန်တော် old school မှာမေးလိုက်တော့ old school ကအတွေးခေါ်တယ် old school မှာမေးလိုက်တော့ဇလွေးလေး old school ကအတွေးခေါ်တယ်ဒီ new school လာလို့လာမလို့ရတယ်တော့အဲ့တော့တက်ရှိကကျွန်တော်တို့ကဒီ PDF တွေက new school ကိုသွားတဲ့အချိန်မှာကျွန်တော်တို့ဒီဘက်ကအာမြင်းနဲ့ရှူတော့ပေါ့မြင်းနဲ့ရှူတော့ကဒီ old over old school နဲ့ကျွန်တော်ရွာလဲနေ old school နဲ့ရွာလဲလို့မပြောအဲ့တော့ကျွန်တော်ဒီတစ်ဖက်က rival နဲ့ပြစ်တဲ့အချိန်မှာကျွန်တော်တို့ကကြောက်ချက်ဖောင်းနေအဲ့လိုဖြစ်လို့မရဘူးသူကြောက်သူတိုင်းနေတဲ့ကိုလည်းတိုင်းနေတိုင်းပြစ်မှရပါအဲ့တော့တဏ္ဍကောင်းမှကျွန်တော်လူတိုင်းကကျွန်တော်ယုံကြည်မှုရှိတာဗျာဒါကြောင့်ကျွန်တော်တို့ဒီပြည်သူစစ်တွေကိုကျွန်တော်လက်နက်ကောင်းကောင်းတက်ဆင်ပေးပါပြည်သူစစ်တွေလက်နက်ကောင်းကောင်းမတက်ဆင်ဘူးဆိုတော့ကျွန်တော်တို့တဏ္ဍရာပြီးတဏ္ဍရာတော့ဟာပေးလိုက်တာဟိုလက်ရှိခေတ်စကားဟာလာပြန်ပြီဟိုနေရာလဲဟာဒီနေရာလဲဟာကြာနေတော့ဟိုဟာပဲရှိတော့တယ်အဲ့ဒါကြာကြာနေတော့မြင်လို့လည်းမကောင်းဘူးပါဗျာကြားလို့လည်းမကောင်းဘူးဒါကြောင့်အင်းနော်အဲ့တော့ကျောဆိုးကလည်းသူပထွေးစော်မိုင်းလုံးလို့မလားတခုဆိုရင်ဒီကောင်တွေဘက်ကရှုံးမိဆိုရင်လည်းကျွန်တော်တို့ကခေစကားရတယ်ဘာခေစကားလဲခေစကားကမော်စကိုဒူးပဲရှိတယ်မင်းကမော်စကိုဒူးတော့မှတိတ်မကြတော့အဲ့တော့ကျွန်တော်တို့ကဟိုနားဆိုလဲဟာဒီနားဆိုလဲဟာဆိုတော့ကြာကြာနေတော့ကျွန်တော်တို့မြင်လို့လည်းမကောင်းလို့ဆိုတော့အဲ့တော့မင်းတို့အဲ့လောက်ဟာကျင်နေအမေသားတွေရှိတယ်ငါဆက်ပြောရင်လည်းမမရိုင်နေပါကုန်တော့မယ်ဆိုတော့အဲ့တော့ကျွန်တော်နောက်ပါဟိုတလောကဒီကျွန်တော်တို့အမေရိကန်ဘက်ကနေမှားချင်းဆိုတာထုတ်ပြန်လိုက်တယ်ကျွန်တော်တို့ PDN ညီကိုတွေအပါအဝင်တိုင်းသားညီကိုတွေအဖွဲ့အစည်း၃ဘက်လောက်ကိုအကြမ်းဖက်မှုအများဆုံးဆိုပြီးအမေရိကန်ကဘလို့ပဲထုတ်ပြန်အမှန်တရားဆိုကျွန်တော်တို့ဖုံးကွယ်လို့မရပါဘူးအဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးနောက်မှာခေတ်သက်ကကိုနေငယ်နဲ့ကြုံမျိုးမင်းတို့ဘာတွေပြောရလဲဆိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာ PDF ကိုအကြမ်းဖက်တဲ့ဆိုပြီးရေးသားထားတဲ့အမေရိကန်နိုင်ငံဂျိုင်းဝန်ကြီးဌာနရဲ့ GTTAC အစီရင်ခံစာဒက်ကမြန်မာနိုင်ငံအပိုင်းကိုပြန်လဲဖြုတ်ချဖယ်ရှားပေးလိုက်ပြီလို့ NGO ပြည်ထောင်စုဝင်ကြီးဦးအောင်မြန်မာဘလို့မှပုံပေါ်လို့မရဘူး။အဲ့ဒီ GTTAC အစီရင်ခံစာထဲမှာ PDN နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုအကြမ်းဖက်မှုအများဆုံးကျူးလွန်တယ်လို့စွပ်စွဲရေးသားထားပြီးအကြမ်းဖက်စစ်အုပ်စုရဲ့ဂျီသူတွေပေါ်အကြမ်းဖက်နေတာတွေကိုတော့မဖော်ပြခဲ့တဲ့အတွက်အဲ့ဒီအစီရင်ခံစာဟာဝေဖန်ခံနေရပြီးတဲ့နောက်အခုတော့သူတို့ရဲ့ website ကနေအကြမ်းဖက်မှုအစီရင်ခံစာရေးထားတဲ့မြန်မာနိုင်ငံအပိုင်းကိုဖယ်ရှားလိုက်ပြီဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကသတင်းထုတ်ပြန်ထားပါတယ်ဒီဘက်ကိုတော့ခင်ဗျာဒီစစ်တပ်လည်းမရှင်းနိုင်ဘူးနောက်ဘက်ကပက်တော်သားတွေလည်းမရှင်းဘူးဘိုးဘေးရောက်ကဘိုးဘေးတို့လည်းမရှင်းနိုင်ဘူးခံရတာဆိုတော့မရှင်းနိုင်လို့သူညံ့တယ်လို့ပြောလာဆိုတော့ညံ့ညံ့မညံ့ကြီးကတော့မရှင်းနိုင်တာမရှင်းနိုင်တာပဲညံ့ညံ့ကြီးကနောက်တစ်ခံတာပဲမရှင်းနိုင်တော့မရှင်းနိုင်ဘူးဆိုတော့ဟိုတော်တော်တော့အဲ့ဒါတော့တော့ကောင်းတယ်အခုအဲ့တော့အမေရိကန်နိုင်ငံတော်ပြားပြီးတာအမေရိကန်နိုင်ငံတော်သူပြားပြီးတာအတင်းပြားပြီးတော့အမေရိကန်နိုင်ငံတော်ကပဲဘာဖြစ်လဲဆိုတော့ဒါငါတို့ပက်တော်သားတွေပဲငါတို့ပက်တော်သားတွေဒီလူရှိတဲ့အတွက်ငါတို့ဒီလူတွေတွေ့ငါတို့ပက်တော်သားထိခဲ့သွားတယ်အဲ့တော့နည်းနည်းရောပြန်လျှော့ပါပြန်ဆိုသူတို့ပြန်လျှော့ကဲအဲ့တော့ကြားတဲ့အတိုင်းပဲเนาะမင်းတို့ဟိုဘက်ရောက်ကမင်းတို့ရဲ့ဘောမှခေါင်းဆောင်ကြုံမျိုးမျိုးကိုလည်းကလက်မခံလို့မရတော့ဘူးလေမင်းတို့အမေရိကန်အောင်တော့ဖိအားပေးနိုင်တယ်သူတို့ဘက်ကအရေးချုံးတယ်မင်းတို့ရှော့တွက်လို့မရဘူးဆိုတော့အစိုးရကငါတို့ပြောသားပဲဒီကိစ္စအမေရိကန်ကမှောင်ရင်းပြီးတော့ဖော်ပြတဲ့ကိစ္စကိုဒီကျွန်တော်တို့ PDF ညီကိုလေးတိုင်းသားညီကိုလေးသုံးဘက်ကဒီအကြမ်းဖက်လှုပ်ဆောင်မှုအများဆုံးဆိုတော့ကျွန်တော်တို့ကအဲ့ဒီနေရာပြောမလို့ဩငါတို့ပြောလိုက်ရင်တော့
ငါတို့ပေါ့ငါတို့လှန်ထောင်းလို့ဖြစ်တော့မယ်တကယ်တမ်းတပ်ဖြတ်နေတာနောက်ဆိုအမေရိကန်လည်းသိသွားတယ်လေဒီကျွန်တော်တို့လူတန်းမှုမရိမှုခိုးယူမှုဒီကျွန်တော်တို့အိမ်နေမီးရှို့မှုမတရားတပ်ဖြတ်မှုဒီလိုမျိုးအကြမ်းဖက်ဒီကျွန်တော်တို့လုံရည်တွေနဲ့စုဖွဲ့တာဒီစစ်ခွေးတပ်ကမတရားတပ်ဖြတ်နေတာတော့ဒါတော့မဖော်ပြဘဲနဲ့မှားယွင်းစွာဖော်ပြတဲ့အတွက်ကိုအမှန်တရားသူ့လိုလိုပေါ်လာတာပဲလေနှစ်ရက်ပဲကြာတယ်ချက်ချင်းပြန်ဖြစ်ရတာပဲအဲ့တော့မင်းတို့ဟိုဘက်ရက်ခုတ်ကဒီကိစ္စထွက်ပေါ်လာတော့ဗောဒါတွေကိုလိုင်းမော်တင်ပြီးတော့ဂုံစားနေကြတဲ့ဟိုဘကောကငချေရောင်းလာလားပန်းစိုရန်ကုန်းစရာဟိုမှာလာလှုပ်ရှားတယ်ဟိုမပုတုဆိုတဲ့ကောင်မအဖက်တတောင်းပြီးနေရဟာတွေရောတစင်ဦးဘောမမိုးဟင်းတို့ဒီကျွန်တော်တို့ခြေတံမှုရောင်းတဲ့ဟိုထော်ကျူဟန်ကျင်းဝါစာဒီကိစ္စလို့တို့ကဓာတ်ပုံတင်ပြီးလှောင်နေဆိုမင်းတို့ကတခါလေကြရင်လေငါပြောရင်စောက်ရှက်လည်းဖြစ်မင်းတို့ကမင်းတို့ပထွေးမင်းအောင်နိုင်လို့ပဲဓာတ်ပုံတစ်ပုံပြအောက်ကရေးရင်နဲ့စာရေးမင်းတို့လို့နားလည်းပိန်းလုံးနေပဲခြေထက်လို့ရမယ်လို့ငါဒီနားနေပြောခြင်းနဲ့ဆိုတော့ကျွန်တော်ကလည်းဟိုဘက်ရက်ကဘောမတွေပြောရမယ်ဆိုမမရိုင်းနေတယ်ဒီနေ့တနေ့ကုန်ပြီးပါမဟုတ်လို့အဲ့တော့ဒါကျွန်တော်နောက်မှာဟာတာလေးနှစ်ပုတ်ရှိသေးတယ်ကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ပါမရတော့လင်းလင်းလို့ပဲပါဘာလင်းလို့မရတော့တော့မှကျွန်တော်ဟောအေးဘိုးလေးအေးအေးမလာပြီလာပြီလှုပ်လိုက်ပြီလှုပ်လိုက်ပြီနော်ခဏနေရောက်တော့မယ်ဟောခဏနေတော့တောက်တော့တောက်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့မင်းမြလှုပ်တော့ပါမရတော့နော်ကျွန်တော်တို့အကုန်တည်တော့မယ်ပါလှုပ်တော့နော်မင်းမြလှုပ်နော်အေးဟုတ်ပြီဟုတ်ပြီဘိုးလေးလှုပ်လိုက်ပြီဘာမှအားမငယ်နော်မဘိုးလေးကိုလည်းမရာပြူးတိုးထားတယ်ဟုတ်ပြီလားအဲလုံးဝအញ្ញမ်းခံလို့မရအောင်နော်ကိုကြီးနော်ရှင်တောင်းပို့တာဟုတ်ကဲ့အဖမြေမြလှုပ်ပါလို့ဒီမှာပြေကုန်တော့မယ်အကုန်လုံးမသားပေါ်ကုန်တော့မယ်မြေလှုပ်ပါလို့လာနေပြီလာနေပြီကိုကြီးခဏနေရောက်တော့မယ်ဘိုးလေးတို့လည်းမရာတူးခံနော်လုံးဝအញ្ញမ်းခံလို့မရအောင်နော်ဘိုးလေးတောက်တာတောက်တာကုန်ပြီလေဘိုးလေးဘိုးလေးဘိုးလေးအာမသားကောင်သေသွားပြီလေသူစိတ်မကောမမိုးလေးကြည့်ဦးဆုံးမမရှင်မင်းသမီးမြေမြူကြီးအေးပြောင်းနေတော့ထားကြတယ်မင်းတို့သိနေပေမဲ့ဘယ်အမှန်သိနေလဲနောက်ကမမိုးလာပါတော့သဘောကိုကြားတယ်မင်းရဲ့ရောရဲ့အမှန်တွေရောက်လာတာတွေအမှန်လေးမင်းတို့နော်သိမလိုက်ချာရှင်ပါမမိုးကတကယ်လဲတကယ်ကြည့်စရာဖြစ်နေတယ်ကဲအဲ့တော့နော်ဒါလေးရတော့ဘာညာဟုတ်ပါဘူးလားကျွန်တော်မော်နမားနေကျွန်တော်ရည်လဲရည်သေးခြင်းနဲ့ဒါလေးတွေကျွန်တော်တို့အမောလေးတွေပြည်စီတယ်ဟောဗျာနော်အဲ့တော့နောက်ကမီမိုးကလည်းတိတ်မလိုက်ချင်ချာပေါ့မတ်တက်ကြီးရက်ပြီးတော့အဲ့တော့ကျွန်တော်ဒီနေ့မနက်ပိုင်းလေးရတော့ဒီကိစ္စလေးမျိုးကျွန်တော်ဆုံးသတ်ထားရဲဆိုတော့ကျွန်တော်နည်းလေးများကြားထဲမှာစကကြောလေးမြန်ရှိသွားခဲ့ရင်တန်းချင်းခံပြီးနားထောင်ပါလို့ကျွန်တော်ပြောချင်တယ်ဟိုဘက်ရောက်ကဘောမအောက်တန်းစားတွေကိုကျွန်တော်ပြောဖို့ ਈ ဆိုကျွန်တော်ကတနေကုန်ထိုင်ပြောလေကျွန်တော်မောမဲ့ကောင်မဟုတ်ဘူးကျွန်တော်ရဲ့ထုံးစံတိုင်းပဲညနေကြမှာပဲကျွန်တော်ဒီမြန်မာနိုင်ငံက၈နိုင်9နိုင်လောက်ဝင်ကျင်မှာနောက်ထပ်ဗီဒီယိုဘာလေးတစ်ပုဒ်ထပ်ပြီးတော့တင်ပေးပါအောင်လို့ဆိုကျွန်တော်အားပေးတဲ့မောင်မားတွေအကုန်လုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာ